ီနေ့နောက်ကပတ်တော်ကတော့ကျွန်မဘာကိုပြောပြသွားခြင်းလဲဆိုရင်မိမိကိုကိုအာယုံဆိုင်ပါဆိုတဲ့အရာကိုကျွန်မပြောပြသွားခြင်းတာဖြစ်ပါတယ်เนาะဆိုတော့ဒီကောင်းစင်တွေကဘုရားတခင်ကျွန်မကိုဘာကြောင့်ပေးရလဲလို့ပြောတဲ့ချိန်မှာเนาะကျွန်မဘုရားတခင်ကိုမေးတယ်ဘာကြောင့်လူငယ်တွေဒီအရာကိုပြောစီခြင်းလဲဆိုတော့ဘုရားတခင်ကယင်းနေ့ကျွန်မကိုเนาะဒီနေ့နောက်ကပတ်တော်နဲ့ကျွန်တော်ဖွင့်ပြတဲ့အရာဖြစ်တယ်အခုဒီကာလမှာလူတော်တော်များများကเนาะကျွန်မတို့เนาะဘုရားကိုကိုပေးထားတဲ့အရာကိုအာယုံဆိုင်ဖို့ထက်เนาะအခြားတော့အရာကိုအာယုံဆိုင်တဲ့အရာအများများတယ်ဆိုတော့ဘုရားတခင်ကျွန်မကိုဖွင့်ပြတာဖြစ်တယ်ကျွန်တော်တို့အခုကာလမှာဆိုရင်ကျွန်တော်တို့အားလုံးကစမတ်ဖုန်းတွေတုံးတယ်เนาะကျွန်တော်တို့เนาะเนาะအားလုံးကတက်နိုလော်ဂျီခေတ်ဆိုတော့လူတိုင်းလူတိုင်းလက်ထဲမှာဖုန်းတွေရှိတဲ့အချိန်မှာကျွန်တော်တို့ကเนาะအခြားလူတွေကိုကျွန်တော်တို့ကြည့်တာရမ်းများတယ်เนาะเนาะ follow လုပ်တယ်အခြားလူကျွန်တော်တို့ကြည့်တဲ့အချိန်မှာနေ့တိုင်းမှာကျွန်တော်တို့ကကြည့်တယ်เนาะဥမာထားပါတော့ဟာ तू ကတော့เนาะအရန်ကိုစူဂျီစူရှိတာပဲเนาะ तू တချင်းဆိုရင်အရန်ကိုကောင်းတာပဲဟုတ်လားကျွန်တော်တို့အဆိုတော်တွေကိုကျွန်တော်တို့တစ်ချိန်လုံးကြည့်တယ်ဟုတ်လားအာအဆိုတော် तू အတန်ကအရန်ကောင်းတယ်ဟာရုပ်ကလည်းအရန်အဲ့တော့ဖြောင်းနေဟလာဟာ तू ကတော့အရန် talents ဖြစ်တာပဲเนาะဟာ तू ကတော့အရန်တော်တယ်ဟာနောက်တယောက်ကြည့်ပြန်တော့ရင်ဟောเนาะနောက်တယောက်ကကြတော့လည်းဘာဖြစ်လဲဟာအရန်ကိုเนาะ gifted ဖြစ်တယ်လူတော်တော်များများကဘာလဲဆိုရင်ယနေ့ဖခင်ကိုကိုပေးထားတဲ့အရာတွေကိုเนาะအာယုံဆိုင်ဖို့တဲ့အခြားလူတွေကိုအာယုံဆိုင်နေတာများနေတာဖြစ်တယ်เนาะပြီးဆိုတော့ဒီကနေ့ကျမဖခင်ကျမကိုပြောတယ်ယနေ့ဖခင်ကယနေ့သူများတွေကိုပဲတရားတစ်ချိန်လုံးအားကျပြီးမှเนาะဘဝမှာအဲ့လိုမဖြတ်တန်းစေချင်ပါဘူးဖခင်ကယနေ့သူများကိုအားကျပြီးမှအချိန်ပြည့်သူတို့ကိုကြည့်ပြီးမှပဲအာနော်မဖြတ်တန်းစေချင်ဘုရားတခင်ကယနေ့ကျမတို့ဘုရားတခင်ပေးထားတဲ့အရာတွေကိုယနေ့အသုံးချဖို့ရတဲ့ဘုရားတခင်အလိုတော်ရှိတာဖြစ်တယ်။အာမင်။ဒါကြောင့်ကျမဒီမှာရှိရင်ညီကိုမောင်မတွေကိုအားပေးခြင်းနဲ့ဒီကနေ့ကျမတို့ယနေ့ကျမတို့ရဲ့မျက်စိတွေနော်ကျမတို့ကြည့်နေတဲ့အရာတွေဟာယနေ့ကျမတို့နော်ဂယုစိုက်ဖို့ရန်အတွက်လည်းလိုအပ်တယ်နော်ကျမတို့ဘယ်အရာကိုအာယုံစိုက်တာများနေလဲ။ကျမတို့အပြင်ကအရာကိုအာယုံစိုက်တာများနေတယ်။ကျမတို့ကိုယ်မှာရှိတဲ့အရာတော့ကိုယ်ကနဲ့ကိုယ်မိနေတတ်တယ်ဆိုတဲ့အရာကိုကျမပြောပြသွားခြင်းတာဖြစ်တယ်။ယနေ့ကျမတို့ကျမ်းစာထဲမှာလည်းကျွန်တော်တို့လူတယောက်ရဲ့အကြောင်းကိုကျွန်မပြောပြသွားခြင်းနဲ့နေရှောလူရဲ့အသက်တာကိုကျွန်တော်တို့ကြည့်မယ်နော်ရှောလူရဲ့အသက်တာဆိုရင်နော်ဖခင်တခင်ကသူ့ကိုရွေးထားတယ်နော်ဣဒရယအတိုင်းပြည်ရဲ့ရှင်ဘုရင်ဖြစ်ပေါ့နော်ဣဒရယအတိုင်းပြည်ရဲ့ first king ပထမဦးဆုံးရှင်ဘုရင်အနေနဲ့ဖခင်တခင်ကယနေ့သူ့ကိုရွေးတယ်ရှမွေလာသူ့ကိုဗိတ်တိတ်ပေးတယ်သူဟာဣဒရယအတိုင်းပြည်ရဲ့ရှင်ဘုရင်ဖြစ်လာတယ်နော်ရှောလူဟာဆိုရင်ရှင်ဘုရင်ဆိုတဲ့အတိုင်းပြည်လုံးမှာယနေ့သူဟာယနေ့အကြီးမြတ်ဆုံးတော်သူဖြစ်တယ်နော်ယနေ့ပြောမယ်ဆိုရင်အချမ်းသာဆုံးတော်လူဖြစ်တယ်သူ့ရဲ့စကားတခွန်းကတော့တိုင်းပြည်ကနားထောင်ရတဲ့သူဖြစ်တယ်ဟုတ်တယ်နော်ပြောမယ်ဆိုရင်အားလုံးကသူ့ကိုအားကျရတဲ့သူဖြစ်တယ်နော်ကျမ်းစာထဲမှာဆိုရင်ဘလောက်တောင်ပါလဲဆိုရှောလူဟာတဲ့အားလုံးထက်ဖြစ်လဲနော်ခေါင်းတစ်လုံးတာတယ်ပြောမယ်ဆိုရင်နော်ပူပွေးအရက်ရှည်တယ်ဟန်ဆန်းဖြစ်တယ်ဗောနော်ပူပြီးလဲအရက်ရှည်တယ်ပြီးဘာဖြစ်လဲရုပ်လဲချောတယ်ဟလာနော်ပြီးတော့ဘာဖြစ်လဲပညာလေးရှိတဲ့လူဆိုကျွန်တော်တို့မြင်တွေ့ရတာဖြစ်တယ်ရှောလူကပညာရှိတယ်ရုပ်ရည်လဲရှိတယ်ဟုတ်လားပြီးရင် तू ကဘယ်လဲရှင်ဘီအနေနဲ့လဲဘိတ်တိတ်ချင်းခဲရတယ်တကယ်ပြောမယ်ဆိုရင်ထူးဆန်းတဲ့လူတစ်ယောက်ဖြစ်တယ်ယနေ့သူ့လိုမျိုးလူနောက်တစ်ယောက်မရှိနိုင်ဘူးဖြစ်တယ်နော်အမေဆိုတော့ကြည်ပါနော်သူကဒီလောက်ထိအခွင့်အရေးရထားတယ်အလောက်ထိနော်နေရာပိုဇီရှင်ရထားဒါပေမဲ့တရက်မှာဘုရားတခင်သူ့ကိုနော်ရှမွေလာအဖြစ်နော်ရှမွေလာအဖြစ်တစုံတစ်ခုခိုင်းတာဖြစ်တယ်အဲ့ဒီຢာကဘယ်မှာတွေ့ရလဲဆိုရင်ကျမတို့နော်ပထမຢာဆိုရင်ပထမဆောင်အခန်းကြီး15ကိုကျမတို့ကြည့်ရအောင်ဓမ္မရေဆိုပထမဆောင်အခန်းကြီး15အငယ်ကျမတို့3ကိုကျမတို့တစ်ချက်ကြည့်ရအောင်ဒီမှာဗာရေးထားလဲဆိုယခုတွား၍ထိုအမျိုးတို့ကိုလှုပ်ချက်လောနှမျောချင်းမရှိဘဲရှင်းရှင်းဖြက်စီ၍ယောက်ျားမိန်းမလူငယ်နို့ဆို့မဆာ၍တိုးနွားကလအုပ်မြင်းတို့ကိုတက်လောဟုရှောလူအားစင့်ဆိုဒီအတိုင်းရှောလူဒီလူတို့ကိုလည်းစုဝေး၍တေလိမ့်မြို့၌တဲ့စည်ရင်းယူတစ်ပြည့်တဲ့ခြေတဲ့သူရဲ့နှစ်တိန်ယူဒစစ်တူရဲ့တတောင်းရှိကြရည်တဲ့ Okay ဒီနေရာမှာကျမတို့အငယ်3ပြီးတော့အငယ်6မှာကျမကြော်ပြီးဖတ်ချင်တယ်အဲ့ဒီမှာနောက်တစ်ခုပါရေးထားလဲဆိုရင်တော့တို့ရာတွင်းနဲ့ရှောလူဒီလူများတို့ဒီတဲ့ရှောလူနဲ့လူများတို့ဒီတဲ့အာကက်မင်းနဲ့တကွာတဲ့တိုးနွားအမြက်အလက်စူတော့တဲ့တိုးတငယ်တဲ့ကောင်းသောဥစ္စာရှိသမျှတို့ကိုနှမျောရွေးတဲ့ရှင်းရှင်းမဖြက်စည်းကြတဲ့အတုံးမဝင်းတဲ့ရုပ်မာတော့ဥစ္စာရှိသမျှကိုတားတဲ့ရှင်းရှင်းဖြက်စည်းကြ၏တဲ့ဒီနေရာမှာပထမဦးဆုံးကျွန်တော်တို့တွေ့ရတယ်ဖခင်တခင်ကနော်ရှမွေလာအဖြစ်ရှောလူကိုနော်ပြောမယ်ဆိုအာမလက်လူတွေကိုနော်ရှင်းရှင်းဖြက်စည်းဖို့အမိန်ပေးတာဖြစ်တယ်အဲ့လိုအမိန်ပေးတဲ့အချိန်မှာရှောလူကဘာလုပ်လဲဆိုရင်ရှောလူကနားမထောင်ဘူးနော် तू ကဘာလုပ်လဲနော်အရန်ကောင်းတဲ့တိုးတွေစိတ်တွေကိုပြန်ပြီးမှသူ့တိုင်းပြည်ကိုပြန်ယူလာအာမလက်လူမျိုးတွေကိုရှင်းရှင်းတော့ဖျက်ဆီးခိုင်းနေဒီမှာအားလုံးဖျက်ဆီးပါလို့ပြောတယ်ဒါမဲ့ तू ကဘာဖြစ်လဲယင်းနေ့ရှင်းရှင်းမဖျက်ဆီးဘဲနဲ့နော်အချို့
မကောင်းတဲ့အရာပဲဖျက်ဆီးလိုက်ပြီးကောင်းတဲ့အရာကိုသူပြန်တယ်လာတယ်ဆိုတော့ကျွန်တော်တွေ့ရတယ်။ဒီနေရာမှာနော်ရှောလူကနော်ဒီလောက်ထိဒီနေ့သူ့ဖျားတခင်ကနော်ကောင်းကြီးပေးထားတယ်နော်မျက်နှာဓာတွေပေးထားတယ်အခွင့်အရေးတွေပေးထားပေမဲ့သူ့ရဲ့အသက်တာကိုကျွန်မကြည့်တဲ့အချိန်မှာတင်ယူမိတဲ့အရာကနံပါတ်1ကပါလေမယိုးသားဘူးဖြစ်တယ်။ဒီနေရာမှာဘာတွေ့ရလဲဆိုရင်ဒီနေ့မယိုးသားဘူးပြောမယ်ဆိုရင်ခိုးကြောင်ခိုးဝက်လောက်တာဖြစ်တယ်နော်မတရားတဲ့အလုပ်ကိုသူလုပ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ပထမဆက်ကသူကဘာဖြစ်လဲမယိုးသားဘူးဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ပြောမယ်ဆိုဖယားစကားကိုယနေ့ပြောလာတဲ့အရာကိုသူကရှင်းရှင်းလုပ်ရမယ်အစားနော်တဝက်ပဲလုပ်တယ်တဝက်မလုပ်ဘူးဖြစ်တယ်ဟုတ်တယ်နော်အဲ့ဆိုတော့မယိုးသားဘူးဆိုတော့ကျွန်တော်တို့မြင်တွေ့ရတာဖြစ်ပါတယ်နံပါတ်1အချက်ကဘာဖြစ်လဲနားမထောင်ဘူးဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်နော်ဆီယမဆာရာကျွန်တော်တို့အများနဲ့ပြောတဲ့အရာတစ်ခုဖြစ်တယ်ဗောနော်အာနည်းနည်းပဲနားမထောင်တာလဲနားမထောင်တာပဲဖြစ်တယ်နော်အဲ့ဆိုတော့ပြောချင်တာကဟိုတချို့ကပြောတယ်ဆီယမရဲ့ကျွန်တော်နားထောင်တယ်ဒပိုင်းတော့နားထောင်တယ်ဒပိုင်းတော့နားမထောင်ဘူးနော်ဒပိုင်းမဲနားထောင်တာလဲနားမထောင်တာအတူတူပဲဖြစ်တယ်ဟုတ်တယ်နော်အဲဆိုတော့ဒီနေရာမှာနော်ရှိုးလူကိုဖျားခင်ကခိုင်းတဲ့အလုပ်ကိုသူကဖြစ်လဲနားမထောင်ဘူးတဝက်ပဲနားထောင်တယ်တဝက်နားမထောင်ဖြစ်တယ်အဲ့ဒါကဖျားရဲ့အမြင်မှာတော့လုံးဝနားမထောင်တာနဲ့အတူတူပဲဖြစ်တယ်ဆိုတော့ကျွန်မပြောပြချင်တာဖြစ်တယ်နောက်တစ်ခုကတော့ဘာလဲဆိုရင်ဒီနေ့ရှိုးလူကယနေ့အဲ့ဒီတိုးတွေစိတ်တွေကိုဘာကြောင့်သူ့တိုင်းပြည်ကိုပြန်ယူလာဆိုတော့သူကလူမျက်နှာလှုပ်ချင်လို့ဖြစ်တယ်ယနေ့သူကရှင်ဘရင်ဖြစ်တဲ့အချိန်မှာသူ့တိုင်းပြည်မှာရှိတဲ့တိုင်းသူပြည်သားသူ့ကိုပိုချစ်အောင်ယနေ့ဘာဖြစ်လဲလူမျက်နှာကိုရှာတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့အဲ့ဒီတိုးတွေယူလာတဲ့အချိန်မှာနော်ကောင်းတဲ့ယူလာတဲ့အချိန်မှာသူတို့တိုင်းပြည်မှာ celebrate လုပ်ရရတယ်เนาะရစ်ပူဇော်လို့ရတယ်စားတောက်လို့ရတယ်ဟုတ်လားဒီနေ့ဥစ္စာဖြစ်တယ်လေအဲ့ဒီတိရစ္ဆာန်နေเนาะကျွန်တော်တို့သိုးနွားစိတ်တွေပတ်စံဖြစ်တယ်เนาะပြောမယ်ဆိုရင်ဥစ္စာတွေဖြစ်တယ်အဲ့ဆိုတော့ဒီနေ့ဒီညမှာဘာတွေ့ရလဲဆိုရှောလူကဖခင်ရဲ့ဇကားကိုနားမထောင်ဘဲနဲ့เนาะဘာဖြစ်လဲသူပြန်ယူလာတယ်ဆိုတာတွေ့ရတာဖြစ်တယ်ဒီညမှာအဲ့လိုဖြစ်တဲ့အချိန်မှာဖခင်တခင်ကယနေ့ရှောလူကိုမကြိုက်တော့ဘူးเนาะဘာဖြစ်လို့မကြိုက်တော့ဆိုသူကဇကားနားမထောင်ဘူးမယိုးတာဘူးเนาะပြီးရင်ကျွန်တော်တို့ခဏတော့တွေ့ရတယ်ယနေ့ဖခင်မျက်နှာထက်လူမျက်နှာကိုရှာတယ်ဆိုတာကျွန်တော်တို့တွေ့ရတယ်ဒါကြောင့်ဖခင်တခင်ကယနေ့သူ့ကိုဖယ်ပြီးမှနောက်တစ်ယောက်ကိုပြန်ယူတယ်အဲ့ဒါတော့ဘာလို့လဲဆိုကျွန်တော်တို့အားလုံးလည်းတိပြီးသားဖြစ်တယ်ဒါဝိတ်ဖြစ်တယ်เนาะဒါဝိတ်ကတော့เนาะသူကအတက်ငင်းရွယ်ပဲသူဘာလုပ်လဲတိုးချောင်းသားလေးဖြစ်တယ်နော်ဂျန်စီလူငယ်ဒီနေရာမှာနော်ဒါဝိတ်ကိုကျွန်မအားကျစီရှင်တယ်ဒါဝိတ်ကဘာဖြစ်လဲငယ်ရွယ်ပြီးမဲ့သူလှုပ်တက်တဲ့အလုပ်ကဘာလဲနော်နော်လောက်လေးပဲပြစ်တက်တဲ့သူတယောက်ဖြစ်ပါတယ်နော်သူကတိုးချောင်းတယ်ဒီနေအဲ့လောက်လေးနဲ့ပဲသူကနော်နေ့တိုင်းမှာတိုးချောင်းတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်အဲ့လိုတိုးချောင်းနေတဲ့လူတယောက်ဖြစ်တယ်အဲ့ဆိုတရက်မှာဖခင်တခင်ကနော်ဒါဝိတ်ကိုဗိတ်တိတ်ဖယားတခင်ကဒါဝိတ်ကိုယွေးတယ်ဖယားတခင်ကဒါဝိတ်ကိုဗိတ်သိက်ပေးတယ်ဗိတ်သိက်ပေးတဲ့အချိန်မှာသူကဘာတွေ့ရလဲဆိုတော့တရက်မှာနော်သူ့ရဲ့ဖခင်ကပြောတယ်ဒါဝိတ်ကိုတားတယ်နင့်အကိုတွေကိုတွားပြီးမှသမင်းဒီစားစရာမုတ်တွေတပုတ်ပါလို့ပြောတဲ့အချိန်မှာဒါဝိတ်ကဘာလုပ်လဲသူ့ရဲ့တိုးတွေကိုဘာဖြစ်လဲသူတိုးထိတ်နဲ့တိုးတစုကိုတေးချာလေးနော်ထိမ့်သိမ့်ပြီးမှအဲ့ဒီမုတ်လုံးတွေကိုယူပြီးမှသူ့အကိုနော်သူ့အကိုကြီးကစစ်သားတွေဖြစ်တယ်ရှောလူရဲ့အောက်မှာအစီခံတဲ့စစ်သားတွေဖြစ်တယ်အဲ့ဒါဆိုတော့သွားပြီးမှအဲ့ဒီမုတ်လုံးတော့ပို့တဲ့အချိန်မှာနော်ဘာတွေ့ရလဲဆိုတော့ဖလက်တီတိုင်းမှာရှိတဲ့ဂေါ်လက်ဆိုတဲ့နော်လူဘလူးကြီးပေါ့နော်လူဘလူးကြီးကဘာဖြစ်လဲဆိုရင်ယင်းနေ့နော်ဒီအစ်ထရလူမျိုးတွေကိုဘာဖြစ်လဲနေ့တိုင်းမှာချိန်သေးတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်နေ့တိုင်းချိန်သေးရက်40เนาะချိန်သေးတယ်ဆိုတော့ကျွန်တော်တို့ကြားရတာဖြစ်တယ်အဲ့ဒီချိန်မှာလူဘလူးဆိုတော့အားလုံးလည်းကြောက်တယ်လေเนาะလူဘလူးကဘယ်လိုမျိုးပုံစံလဲဆိုရင်ကျွန်တော်တို့เนาะတော်တော်လေးကို6000တထွာရှိတယ်သူ့အရက်ကတော်တော်ကြီးတယ်တော်တော်သူ့အရက်ကတော်တော်ရှည်တယ်ပြီးတော့သူ့ခန္ဓာကိုယ်လည်းအရန်ကြီးရဲ့လက်တွေခြေထောက်တွေဆိုရင်ကျွန်တော်တို့မျိုး5000မဟုတ်သူက6000စီเนาะဒီဘက်က6000ဒီဘက်က7000เนาะခြေထောက်လည်း6000စုစုပေါင်းသူကကျွန်တော်တို့လူကတာမန်ဆိုရင်အချောင်း20ပဲเนาะလက်ခြေထောက်ပေါင်းမှာသူကတော့24000ရှိတယ်เนาะအဲ့ဆိုသူကလက်တွေခြေထောက်လေးလဲသူများထက်ပိုများတယ်ပိုကြီးတယ်เนาะကျွန်တော်တို့ပြောမယ်ဆိုသူကိုင်းတဲ့လန်နေเนาะသူကိုင်းတဲ့เนาะရင်အုပ်တစားတွေကလဲတော်တော်လေးကိုတကယ်ပဲခိုင်ခတ်နေပြီးတော့သူကငေရွေကလေးကနေဒီစစ်တားဖြစ်တဲ့တကြောင်မလို့เนาะပြောမယ်ဆိုအရန်ကိုတတ်မာတဲ့သူဖြစ်တယ် experience အများရှိတဲ့သူဖြစ်တယ်အဲ့ဒါကိုဒါဝိတ်ကဘာတွေ့ရလဲဆိုအဲ့လိုနေ့တိုင်းချိန်ဆတဲ့လူကိုသူရဲ့ Israel လူမျိုးတွေသူရဲ့အကိုတွေစစ်တားတွေဘာမှမလုပ်တဲ့ဒါဝိတ်အဲမှာအရန်ကိုမခံရနိုင်တဲ့တကြောင်မလို့သူကပြောတယ်သူအကိုတွေကိုပြောတယ်ကျွန်တော်တိုက်မယ်တဲ့ဒီလူတွေကိုကျွန်တော်နိုင်နိုင်နေဆိုပြီးပြောတယ်ဒါပေမဲ့သူ့အကိုတွေကဘာဖြစ်လဲနင်းအယံငယ်သေးတယ်နင်းကအယံမာနာကြီးတာပဲဆိုပြီးသူ့အကိုတွေကမှသူ့ကိုမယုံမှုဖြစ်တယ်ဒါပေမဲ့ဒါဝိတ်ကအဲ့လိုအယံပြောတဲ့အကြောင်းမလို့ဘာဖြစ်လဲရှင်ဘရင်ရှောလူကကြားသွားတယ်အဲ့ချိန်မှာရှောလူကပြောတယ်လာလာလာသူ့ကိုခေါ်ခဲ့တယ်သူ့ကိုဘာဖြစ်လဲရှောလူကသူ့ရဲ့အဝတ်အစားတွေသူ့ဝတ်ပေးတယ်ဝတ်ပေးပြီးသူတိုက်ခိုင်းဖို့လုပ်တဲ့အချိန်မှာဘာဖြစ်လဲသူ့ရဲ့အဝတ်အစားတွေအယံချင်းနေအယံလင်းသူမဝတ်နိုင်ဘူးဖြစ်တယ်အားလုံးပြန်ချွတ်တယ်နော်အားလုံးပြန်ထားတယ်သူပုံမှန်လုံနေကြဘာဖြစ်လဲလောက်လေးပဲကင်တတဲ့တဲ့ကြောင့်ဖြစ်လာအဲ့ဒီကြောက်ခဲငါးလုံးကိုယူပြီးဘာဖြစ်လဲအဲ့ဒီဂေါ်လက်ကိုသူပုံမှန်လွှဲနေကြအဲ့ဒီနော်ပြောမယ်ဆိုရင်ချိုးတော့ကြောက်ခဲနေပဲဘာဖြစ်လဲလောက်လေးနဲ့ပြစ်လိုက်တဲ့အချိန်မှာပြောမယ်ဆိုရင်ဂေါ်လက်က
ချစ်ချင်းမဲ့ကြောက်ခဲတလုံးနဲ့ပင်ဘာဖြစ်လဲတေသွားတယ်ဆိုတော့ကျွန်တော်တို့တွေးရတာဖြစ်တယ်အဲ့ဆိုတော့ဒီနေ့ကျွန်မဒီအပိုင်းတွေကိုကျွန်မအတိအကပြောချင်တာတော့မဟုတ်ဘူးဒါပေမဲ့အချို့တွေမတိမှဆိုလို့ကျွန်မပြန်ပြီးမှပြောပြချင်တာဖြစ်တယ်ဒီနေ့မှာဘာတွေးရလဲဆိုရင်အဲ့လိုဒါဝိတ်ကနော်ဂေါလက်ကိုနိုင်သွားတဲ့အချိန်မှာနော်အဲ့လိုနိုင်သွားပြီးမှပြန်လာတဲ့အချိန်မှာနော်အမျိုးသမီးတစုကနော်ချီးမွမ်းတဲ့စကားကိုနော်ကျွန်မဒီနေ့မှာဖတ်ပြသွားချင်တာဖြစ်တယ်အခန်းကြီး၁၈အငယ်၆ကနေကျမတို့ရှစ်မှာကျမတို့ကျမဖတ်ပြချင်တယ်ဒါဝိဒ်ဒီတဲ့ဖလစ်တီလူကိုတဲ့တက်ပြီးမှပြန်လာရွေးတဲ့ရောက်လေရရာ၌မိမများတို့ဒီတဲ့ရှောလူမင်းကြီးကိုတဲ့ခရီးဥကြိုဖြူအံ့တော်ငါတဲ့ရှင်လန်းတော်စိတ်နဲ့တချင်းဆိုလဲတဲ့နော်ဒီမှာပါရထဆိုကားလျက်ပတ္တာအစာရှိတို့တို့ကိုတီးလက်တဲ့အစ်ဒရီလာမြို့ရွာများထက်ကထွက်လာတဲ့ဖြစ်တဲ့ရှောလူအထောင်ထောင်ဒါဝိဒ်အတောင်တောင်တက်လီစွာတကာဟုအလဲ့လဲတိချင်းဆိုကြဤတဲ့ရှောလူကသူတို့ဒီတဲ့ဒါဝိတ်အတောင်တောင်ငါအထောင်ထောင်အားပေးကြပြီနိုင်ငံမတပါတဲ့အဘေအရာကိုပေးနိုင်သေးသည်ဟုတဲ့အလွန်အမျက်ထွက်၍ထိုစကားကြောင့်လည်းစိတ်ပြက်လေဤတဲ့ဒီနေရာမှာဘာတွေ့ရလဲနော်စစ်နိုင်တဲ့အချိန်မှာနော်ပြောမယ်ဆိုရင်တကယ်တော့ပျော်ရမှာနော်ကိုတိုင်းဒီမှာနော်အဲကိုတိုင်းဒီကစစ်နိုင်နေဆိုရင်ရှင်ဘီင်ကြီးကပျော်ရမှာဒါပေမဲ့ရှင်ဘီရင်ကြီးကပြန်လာတဲ့ချိန်မပြောနိုင်ဘူး။ဘာကြောင့်လဲဆိုတော့ तू ကြားတဲ့စကားကြောင့်ဖြစ်တယ်။ဘာကြားလဲဆိုရင်မဖြစ်လဲ။ရှောလို့အထောင်ထောင်းနဲ့ဒါဝိအထောင်ထောင်းနဲ့နော်ဒါဝိကိုပို့ပြီးနော် main ဒီလူတွေကချီးမွမ်းတဲ့အချိန်မှာရှောလို့ကသူ့အထဲမှာမဖြစ်လဲ။ဒါဝိကိုမနာလို့တယ်။မနာလို့တဲ့အတွက်ကြောင့်မဖြစ်လဲ။ယနေ့သူ့ကိုနော်သူ့ကိုပို့ပြီးမှပြောမယ်ဆိုရင်ပိုချီမနဲ့ကြောင့်မလို့သူအထဲမှာဖြစ်လဲဒါဝိတ်ကိုမနာလို့တယ်ဒါဝိတ်ကိုမနာလို့တဲ့အချိန်မှာနော် तू ကဘာပြောဆိုလဲ तू မျက်နှာညှိုးငယ်တယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာကျွန်မစဉ်းစားမိတဲ့အရာတစ်ခုရှိတယ်အဲ့ဒီအရာကဘာလဲတကယ်လို့ तू ကရှင်ဘရင်လေရှင်ဘရင် तू အခုလောလောဆယ် तू ကရှင်ဘရင်ဖြစ်နေတာနော်အဲ့လိုစကားကြောင့် तू ကရှင်ဘရင်ရာ तू ကနေလဲပြုတ်သွားတာမဟုတ်ပါဘူးဟုတ်တယ်မလားလူတွေပြောချင်တာပြောပါစေလေနော်လူတွေပဲနော်ချီမွားရင်လဲ9ရက်ကဲ့ရင်လဲ9ရက်ပဲဖြစ်တယ်ဒါပေမဲ့ဒီနေရာမှာဘာတွေ့ရလဲရှောလူကရှင်ဘရင်ဖြစ်ပေမဲ့ရှင်ဘရင်နှလုံးသားမရှိဘူးဆိုတော့ကျွန်မမြင်တာဖြစ်တယ်ကျွန်မတင်ယူမိတာဖြစ်တယ်ဒီနေရာမှာကျွန်မဘာတွေ့ရလဲဆိုရင်တကယ်တော့တို့ရဲ့တိုင်းပြည်မှာเนาะတကယ်ပဲဒီလိုမျိုးကောင်းတဲ့လူတယောက်ပေါ်ထွက်လာတာကောင်းတဲ့လူတယောက်လူစွမ်းကောင်းတယောက်ပေါ်ထွက်လာသူကเนาะပြောမယ်ဆို appreciate လုပ်ရမှာဖြစ်နိုင်သူ့ကိုเนาะပြောမယ်ဆိုရင်ကျွန်တော်တို့နိုင်ငံဆိုနိုင်ငံဂုံဆောင်နေနဲ့စုပေးတင်တာဖြစ်တယ်ဒါပေမဲ့ဘာဖြစ်လဲ तू ကတော့ပေးတော့ပေးပါတယ်တစ်ဖက်မှာဒါပေမဲ့တစ်ဖက်မှာသူ့ရဲ့အထဲမှာလည်းဘာဖြစ်လဲဆိုရင်ယင်းနေ့မနာလိုတဲ့အရာကိုကျွန်တော်တို့တွေ့ရတာဖြစ်တယ်ရှိုးလူကဒီမှာဘာတွေ့ရလဲဆိုရှင်ဘီရင်ဖြစ်တယ်သူ့နေရာဘယ်သူမှလွတ်မှာလည်းမဟုတ်ဘဲနဲ့ဘာဖြစ်လဲ तू ကိုယ်တိုင်ကဘာဖြစ်လဲဒါဝိတ်အပေါ်မှာမနာလိုတယ်ဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒီနေရာမှာလည်းကျွန်မဘာကိုပြပြချင်းလဲဆိုရင်မနာလိုတဲ့အချိန်မှာလေသူ့အထဲမှာဖြစ်လဲယင်းနေ့သူ့ဖြစ်ချင်းကို तू ကမမြင်တော့ဘဲနဲ့ဘ து ကိုပဲ तू အာယုံဆိုင်နေနေဆိုရင်ဒါဝိတ်ပေါ်မှာပဲ तू အာယုံဆိုင်တော့တာဖြစ်တယ်ဒါဝိတ်ကိုပဲအာယုံဆိုင်တဲ့အချိန်မှာ तू ဘာဖြစ်လဲအမြင်နဲ့ဒါဝိတ်ကိုလိုက်တက်ဖို့ပဲလုပ်တော့တာဖြစ်တယ်ကျမ်းစာကျမတို့ဒီတပည့်ရဆိုရင်ကျမတို့အဆုံးအထိကျမတို့ဖတ်မယ်ဆိုရင်ရှိုးလူကလေ तू အလုတ်ကိုလုတ်တာထက်ဒါဝိတ်ကိုလိုက်တက်ပြီးမှအချိန်ကုန်တာပုံများတယ်ဆိုတော့ကျမတို့တွေးရတာဖြစ်တယ်ဒီနေရာမှာကျမအားပေးချင်တခါခါကျမတို့နော်လူငယ်ပဲဖြစ်လူကြီးပဲဖြစ်ကျမတို့အပြင်အရာအခြားအရာအခြားတော့တူတွေကိုကျမတို့အာယုံဆိုင်တာများသွားရင်ကိုယ့်အထဲမှာဘာရှိလို့ဘာရှိမှန်းမသိဘူးကျမတို့မိတ်သွားတတ်တာဖြစ်တယ်သူများတွေကိုအာယုံဆိုင်တာများတဲ့အချိန်မှာကို့အထဲမှာဖျားပေးတဲ့စုကြီးစုကဘာလဲဆိုတော့မတိတော့ဘူးသူစီမရှိတဲ့အရာပဲကိုလိုချင်တယ်သူစီမရှိတဲ့အရာပဲကိုလိုချင်တယ်သူစီမရှိတဲ့အရာပဲကိုဖြစ်လာတတ်မှတ်စိတ်တွေရှိလာတယ်အဲ့ဒီတတ်မှတ်စိတ်ကတခါခါကျမတို့ဘာလုပ်မိလားဆိုမကောင်းတဲ့အရာကိုလုပ်မိစေတာဖြစ်တယ်ကြည်ရှောလူကသူရှင်ဘရင်ဖြစ်ပါတယ်ဒါမဲ့ဘာဖြစ်လဲဒါဝိတ်ကိုလူတွေချီးမွမ်းတာကိုသူ jealous ဖြစ်တယ်သူလိုချင်တယ်တတ်မှတ်တဲ့အကြောင်းဖြစ်တယ်အမြဲဒါဝိတ်ကိုလိုက်တက်နေတာဆိုတော့ကျမတို့တွေးရတာဖြစ်တယ်တကယ်ဆိုသူလိုက်တက်စရာမလို့သူ့အောက်မှာအလုပ်လုပ်တဲ့သူလေအေးဆေးပေါ့ဟုတ်တယ်မလားဒါမဲ့ तू ကဘာဖြစ်လဲမဟုတ်ဘူးလိုက်တက်တာဖြစ်တယ်အချိန်တိုင်းလိုက်တက်တာဖြစ်တယ်ဒီနေရာမှာကျမအားပေးချင်တယ်ကျမတို့ကသူများကိုအာယုံဆိုင်တာများတိုင်းသူများလို့ဖြစ်ချင်တယ်သူများလို့နော်ကျမတို့ဝတ်ချင်တယ်သူများလို့နေချင်တယ်သူများလို့စားချင်တယ်သူများရဲ့ဖြစ်ချင်းကိုပဲကျမတို့ကအာယုံဆိုင်တာအရင်များတဲ့ချိန်မှာကို့ဖျားဘာပေးလို့ပေးထားမှမတည်တော့ကြည့်ပါတကယ်တမ်းပြောရင်ကျန်းစာထဲမှာရှောလူကကောင်းတလုံးတာသူ့ထက်ပို့ပြီးမှလည်းဟန်ဆန်ဖြစ်တယ်သူ့ထက်ပို့ပြီးမှလည်းချောတယ်ပြီးတော့ရှင်ဘီရင်လည်း first king ဖြစ်တယ် तू ကအရင်ဆုံးဖျားဗိတ်တိတ်ချီခံရတယ်ဒါပေမဲ့ဘာဖြစ်လဲ तू ဖျားစကားကိုနားမထောင်နဲ့ကျမဖျားတကယ်အချားလူရွေးလိုက်တာဖြစ်တယ်အဲ့အချိန်မှာ तू ဖြစ်လဲလိုက်မနာတကယ်တော့ तू ကနောင်တရရမှာနောင်တရပြီးဖျားစီမှာတကယ်စစ်မနဲ့နောင်တနဲ့ဖျားစီလာရမှာဒါပေမဲ့ तू ကစစ်မနဲ့နောင်တနဲ့ပဲမလာဘူးဖြစ်တယ် तू များဟာကိုပဲ तू ကလိုချင်နေဆိုတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်ဒါကြောင့်ဒီမှာရှိရဲ့ဂျန်စီလူငယ်တွေလေကျွန်မအားပေးပါစီဒီနေ့ကျွန်မတို့ဒီနေ့တခြားတော့အရာတွေအခြားတော့လူတွေကိုပဲအာယုံဆိုင်တာတက်ကိုကိုဖျားပေးထားတဲ့အရာကိုလည်းအာယုံဆိုင်စေချင်တယ်အာမင်ဒီနေ့ဒါဝိတ်ကိုကြည့်ပါဒါဝိတ်မှာဘာရှိလဲ
ဒါဝိတ်မှာလေတကယ်တမ်းပြောရင် तू ကစာလည်းအရင်တက်တဲ့လူမဟုတ်သူ့ကိုလိုလေကြောင်းတက်ရတဲ့ကလေးလည်းမဟုတ်ပါဘူးเนาะပညာအရေးချင်းလည်း तू အလောက်မရှိဘူးเนาะပြောမယ်ဆိုရင်စစ်သားလောက်ရအောင်လဲ तू ကလက်နက်တွေကျွမ်းကျင်တဲ့ तू မဟုတ်ဒါပေမဲ့ तू မှာဘာရှိလဲ तू လောက်လွဲလေးကိုလွဲတက်တယ်အဲ့ဒီအရာကဘာဖြစ်လဲ तू ကဘာကျော်စီတာဖြစ်တယ်ကို့မှာရှိတဲ့အရာတွေဟာဖယားခင်အတုံးပြုတ်ချင်တဲ့အရာတွေဖြစ်တယ်တက္ကကကျမတို့ကအချားလူလိုပဲဖြစ်ချင်နေတဲ့အချိန်မှာကျမတို့အမြဲဒုက္ခရောက်နေတာဖြစ်တယ်မေဆွေဖျားရကတင့်ကိုဖျားရကမွေးကလေးရနေဖျားရကအစွမ်းစားထဲ့ပေးပြီးလိုက်တယ်အာမင်ဖျားရကတင့်ကိုပေးပြီးတာဖြစ်တယ်တခါခါကျမတို့လက်တွေကိုကျမတို့အတုံးပြုတ်ရမယ်တခါခါမေ့နေတယ်ဟုတ်လားကျမတို့ခြေထောက်တွေကိုကျမတို့အတုံးပြုတ်ရမယ်ကျမတို့မေ့နေတယ်တခါကျမတို့ညံကိုကျမတို့အတုံးပြုတ်မယ်တခါခါမေ့နေတယ်ဖျားရကကျမတို့ပေးထားတဲ့အစွမ်းရည်တွေဖျားရကကျမတို့ပေးထားတဲ့ ability ကသူများနဲ့မတူဖြစ်တယ်မေဆွေဒါကြောင့်ကျမတို့ကအချားလူတွေကိုပဲကျမတို့ကအာယုံစိုက်တာတက်ကို့ဖျားဘာပေးထားလဲဆိုတော့ဒီလေးအာယုံစိုက်စေချင်တယ်အာမင်လူငယ်တွေအပေးချင်တယ်သူများ live stream လုပ်ရင်ကွာ live stream လုပ်ချင်အာသူများ gamer ဖြစ်ရင်ကွာ gamer ဖြစ်ချင်လားအာချို့တွေကဘာဖြစ်လဲအာနော်အမင်းသား actor ဖြစ်ရင်ကွာ actor ဖြစ်ချင်တယ်ကိုယ့်ကိုဖျားဘယ်နေရာမှာခေါ်ထားလဲဖျားတကင်ကိုယ့်ကိုဘယ်အတွက်ဖျားတကင်မွေးဖွားစီရလဲဒီအရာကိုအာယုံဆိုက်ရမှာဖြစ်တယ် hallelujah အာမင်တခါကကျမကြည့်တဲ့အချိန်မှာအချို့လူတွေဆိုရင်နော်ဘာကျမတို့တော့မှမထင်ထားတဲ့လူတွေကတကယ်ဖျားတခင်ကြီးကြီးမှအသုံးပြုတဲ့လူဖြစ်နေတယ်။အစ်တချို့ဆိုချက်တဲ့နေရာမှာမစတာဖြစ်နေတဲ့လူတွေရှိတယ်။လုံးဝမစတာကလပ်တွေမှာပြိုင်နေချိန်မှာသူကနံပါတ်1တွေဖြစ်နေကြည့်။ဖျားတခင်အချို့လူတွေချက်ဖို့ခေါ်ထားရင်အဲ့ဒီနေရာမှာကိုကထူးချူအောင်အာယုံဆိုက်ရမှာဖြစ်တယ်။အချို့လူဆိုအခုကာလမှာကြည့်ပါနော်အိတ်စ်လုပ်တဲ့သူတွေနော် follower ဆိုတန်းတဲ့ချီရှိတယ်ကျမကြည့်ရ။အော်ဆရာကြီးနော် exercise ပဲလုပ်တာအိမ်ခန်းထဲမှာပဲ exercise လုပ်ပြတာ follower ဆို billion နဲ့ချီရှိတယ်သူတို့ကြည့်ရ။ဒီမှာကြည့်ပါသူတို့ရဲ့ခေါ်ချင်းသူတို့ပြည့်ကိုဖျားရခင်ခေါ်ထားတဲ့အရာမှာသူတို့ကစူးစမ်းတယ်လှုပ်ဆောင်တယ်သူတို့ရှာဖွေတွေးရှိတဲ့ကြောင့်သူတို့ဟာဖျားရခင်ကပြောမယ်ဆိုချီးမြှောက်ကောင်းချီးပေးလာတာဖြစ်တယ်။ဒါဒီနေ့တင်တဲ့ကျမတို့လည်းဒီနေ့ဖျားခေါ်ထားတဲ့နေရာဖျားရခင်အားလုံးကိုတနေရာစီမှာတော့ခေါ်ထားပြီးသားဖြစ်တယ်။ဒါကြောင့်သူများတွေကိုအာယုံဆိုင်မဲ့အစားဖျားကိုဘာပေးထားလဲ။အဲ့ဒီအရာကိုရှာဖွေရန်အတွက်လိုအပ်တာဖြစ်တယ်။အာမင်ဒီအရာကိုရှာဖွေပြီးမှဒါကိုအသုံးချမဲ့အချိန်ရောက်ပြီဖြစ်တယ်။Hallelujah. Amen. ဒါဝိတ်ကိုကဘာကျော်စေတာကလေအဲ့ဒီသူနေ့စဉ်သုံးနေတဲ့လောက်လေးကသူ့ကိုကဘာကျော်စေတာဖြစ်တယ်။ဒါဝိတ်ကလေသူများနဲ့ပြိုင်ဆိုင်တာမရှိဘူး။သူများကိုသူအာယုံဆိုင်တာမဟုတ်သူ့ဖျားရခင်ခေါ်ထားတဲ့အရာသူအာယုံဆိုင်တာဖြစ်တယ်။ Hallelujah. Amen. ထာဝရဘုရားရဲ့ငါ့ဤတိုးထိန်ဖြစ်တယ်။ Hallelujah. Amen. ဒါဝိတ်ကအမြဲတမ်းပြောတဲ့ရေနော်ဒီတမင်တည်းရေစီတော့ချောင်းဆာငတ်တယ်ကျွန်တော်ဒီဖျားကိုဆာငတ်တယ်။ तू ကဘာဖြစ်လဲဖျားကိုဆာငတ်တယ်ဒီနေ့သူ့ရဲ့အာယုံကဖျားပေါ်မှာပဲရှိတယ်ဖျားခင် तू ပေးထားတဲ့အရာပေါ်မှာ तू ချိန်နေတယ်ဒီအရာပေါ်အကောင်းဆုံးအလုပ်လုပ်တဲ့ချိန်မှာဒီနေ့ဖျားခင်ကဒီနေ့ဒီလောက်လေးနဲ့ပဲကဘာကျော်စီတာဖြစ်တယ်။ hallelujah အာမင်ဒါကြောင့်ကျွန်မဒီနေ့ဒီမှာရှိတဲ့ညီကိုမောင်တွေဂျန်စီလူငယ်တွေကိုကျွန်မဒီနေ့မှာဒီနေ့ပြန်ပြီးမှကိုယ့်ကိုပြန်ပြီးစဉ်းစားစေချင်တယ်ဒီနေ့ဒီနေ့ဖျားခင်ကျမတို့တယောက်နဲ့တယောက်ဖျားခင်ပေးထားတဲ့စုဂျေစုတွေတူမှာမဟုတ်ဒီနေ့ကျမတို့ကဒီနေ့တခြားလူကိုအာယုံဆိုင်တဲ့အရာကိုကျမတို့လျှော့ပြီးမှဖျားခင်ကိုကိုဘာပေးထားလဲကိုအာယုံပြန်ဆိုင်ကြည့်ပါ hallelujah အာမင်တင့်လက်ဟာဘီလီယံတန်တာဖြစ်တယ်တင့်ခြေတော့ဟာဘီလီယံတန်တာဖြစ်တယ်အာမင်တင့်ရဲ့ဖျားခင်ပေးတဲ့ဉာဏ်ပညာနှလုံးသားဟာဖျားခင်ကြီးမားစွာအတုံးပြုလို့ရတယ်ဒီနေ့စွမ်းရည်တွေဖျားခင်ကမွေးဖွားစေပြီးသားဖြစ်တယ်ဒါကိုကျမတို့ကအာယုံဆိုင်ရမှာဖြစ်တယ်ကျမတို့ကကိုယ့်ကိုဖျားပေးထားတဲ့အရာကိုအာယုံမဆိုင်ပဲအချားလူတွေစီရှိတဲ့အရာကိုပဲကျမတို့ကအားကြပြီးမှနော်ကျမတို့နေ့တိုင်းမှာအားကြပြီးလက်ခုပ်တီးပြီးအချိန်ကုန်ရတော့မှာမဟုတ်ဖျားကိုယ့်ကိုဘာပေးထားလဲဒီအရာကိုကျမတို့ကရှာဖွေရမယ်ဒီအရာကိုကျမတို့ဘာဖြစ်လဲအာယုံဆိုင်ပြီးမှကျမတို့ walk အလုံးလုံးဖို့လိုအပ်တာဖြစ်တယ်ဖျားတခင်ကယနေ့တင့်ကိုယနေ့သူများတွေပဲအာယုံဆိုင်ပြီးမှအချိန်မကုန်စေချင်တော့ဘူးယနေ့တင့်ကိုတင့်ခေါ်ချင်တိုင်းဖျားတခင်ကယနေ့တင့်ကိုကောင်းချီးပေးချင်တာဖြစ်တယ်အာမင်ဒါကြောင့်ကျမနောက်ဆုံးအနေနဲ့ကျမပြောပြသွားချင်တယ်နောက်ဆုံးမှာသူเนาะနောက်ဆုံးမှာကျမဘာပြောသွားချင်လဲဆိုရင်ယနေ့ပေါလုကဒါကြောင့်တိမောတိကိုမာတဲ့အရာတစ်ခုရှိတယ်เนาะအဲ့ဒီအရာကကျမတို့ကျမ်းစာကျမတို့တတိခန်းကြီး၄အငယ်၁၄เนาะတတိခန်းကြီး၄အငယ်၁၄မှာဘာပြောထားလဲဆိုတော့ပါပြောထားလေဆိုရင်တော့ဗျာဒိတ်တော်ကိုခံ၍တင်းအုပ်များတို့ဒီတဲ့လက်တင်ချင်းနဲ့တကွတင်းနိုင်အပ်ပေးတော့တဲ့စုဂျေစုကိုမပြုတ်စုပဲမနေနဲ့ဟာလေလုယာအာမင်ဒီမှာတင်းအုပ်တို့ဒီလက်တင်ချင်းနဲ့တကွတင်းနိုင်ပေးထားတော့စုဂျေစုမပြုတ်စုပဲမနေနဲ့တဲ့ဟာလေလုယာအာမင်ဒီနေရာမှာပါပြောထားလေဖခင်တခင်တင်းကိုပေးထားတဲ့စုကိုတဲ့ပြောမယ်ဆိုပြုစုပါတဲ့ဒီကနေ့ကျမတို့ဖခင်ကတယောက်နဲ့တယောက်မတူတဲ့စုဂျေစုတွေပေးထားတာဖြစ်တယ်တယောက်နဲ့တယောက်ကျမတို့မတူတဲ့ယင်းအစွမ်းရည်တွေကိုဖခင်ကပေးပြီးတာဖြစ်တယ်အာမင်ဒါကြောင့်ကျမတို့ကဘာလို့ရမလဲဖခင်ကိုယ်ကိုဘာပေးထားတယ်ဒီအရာကိုအာယုံဆိုင်ပါဒါကြောင့်ကျမဒီနေ့နှုတ်ပြောတော့ပါကိုအာယုံဆိုင်ပါအာမင်ကျမတို့ကနော် Justin Bieber ဖြစ်ချင်းလိုက်ခဏနေအဆူတော်ဖြစ်ချင်းလိုက်ခဏနေကမင်းသားဖြစ်ချင်းလိုက်ခဏနေတရားဟောဆရာဖြစ်ချင်းလိုက်
ာခဏဆိုရင် line ပြန်ပြောင်းသွားပြီအားကစားတမားဖြစ်ချင်လိုက်ခဏလေးဆို game stream ဖြစ်ချင်လိုက်ဟုတ်လားကျမတို့ဖြစ်လိုက်သူများဖြစ်ချင်းသူများရဲ့ရှိချင်းကိုပဲကျမတို့ကအာယုံစိုက်တာများနေကိုယ့်ရဲ့ရှိချင်းဖြစ်ချင်းကိုမေ့သွားတတ်တယ်ဒါကြောင့်ကိုယ့်ရဲ့ရှိချင်းဖြစ်ချင်းကိုဘသူလဲဖခင်သားမီးဖြစ်တယ်ကိုယ့်ကိုဖခင်ဘာပေးထားလဲယနေ့ဒီအရာကိုပြန်ပြီးအာယုံစိုက်ရမှာဖြစ်တယ်အာမင်ယနေ့အဲဒါကြောင့်အားပေးခြင်းနဲ့ဒီနေ့ဂျန်စီလူငယ်တွေယနေ့ဖခင်ရခင်အတင်းကိုယနေ့ဒီအတိုင်းမဲ့အသက်မရှင်စေခြင်းမောမိမိကိုမိပြအာယုံစိုက်ပါဖခင်ငောက်ဘာပေးထားလဲရေးချကြည့်ပါဖခင်ငောက်ကိုဘာအစွမ်းစားပေးထားလဲငောက်ဖခင်ခင်ဘာဝန်တာတွေထည့်ထားပေးလဲငါဘာတွေလုပ်နိုင်လဲဟာလေလုယာအာမင်ယနေ့ဒါကြောင့်အားပေးခြင်းနဲ့သူများကို focus ထားဖို့တဲ့ဒီနေ့တော့ကပတ်တော်ဟာယနေ့တင့်ကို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  focus ပြန်ထားစေခြင်းနဲ့ယနေ့ဖခင်တင့်ကိုဘာဆုကျေးဇူးပေးထားလဲဖခင်ခင်တင့်ကိုဘာလုပ်စေခြင်းလဲအာမင်ဒါကြောင့်သူများကိုပဲ focus ထားတဲ့ဒါရီရှော့ပြီးမှကိုကူကိုပြန်ပြီးမှဆင်ချင်းသုံးသက်ဖို့ရန်အတွက်ဖြစ်တယ်အာမင်ဒါကြောင့်ရှော့လူလို့မလုပ်ပါနဲ့ရှော့လူဟာဘာဖြစ်လဲယနေ့ဒါဝိတ်ကိုမနာလို့တယ်ဒါဝိတ်ကိုပဲမနာလို့တဲ့အချိန်မှာသူ့အတ္တမှာနှစ်ပေါင်းများဆိုဝိတ်ကိုပဲလိုက်တက်ရင်းနဲ့အမြဲတမ်းစိတ်ပူပန်ပြီးမှမနာလို့ရင်းနဲ့နော်ဘာဖြစ်လဲသူ့ဘွားဆုံရှုံရတာဖြစ်တယ်ဒါဝိတ်ကတော့အေးဆေးပဲနော်ယနေ့ဒါဝိတ်အေးဆေးသူ့ဖျားခင်ပေးထားတဲ့အရာပေါ်မှာသူကပညာနဲ့လှုပ်ဆောင်တယ်တဲ့ရှိုးလို့အမြဲတမ်းသူ့ကိုခိုင်းတဲ့အချိန်မှာတော့မှတော်ပဲလေပညာနဲ့သူလှုပ်ဆောင်နေဆိုတော့တွေ့ရတယ်။ "तू ကပြိုင်ဆိုင်တာမရှိဘူး။တခြားလူပဲအာယုံဆိုင်တာမရှိဘူး။ဘာဖြစ်လဲ။ဖခင်တကယ်သူ့ကိုပေးထားတဲ့အရာပေါ်မှာ तू အာယုံဆိုင်တာဖြစ်တယ်။အာမင်။ဒါကြောင့်ဂျန်စီလူငယ်တွေအားပေးခြင်းနဲ့ယနေ့ကျွန်တော်တို့သူများကိုအာယုံဆိုင်တာတွေရှော့ပြီးမှကိုယ့်ရဲ့ဖြစ်ချင်းရှိချင်းတွေကိုပေါ်ထုတ်ရအောင်ဒူးဖော်ရအောင်ယနေ့ဒီအရာကိုအလုပ်လုပ်ရအောင်လို့အားလုံးကိုယနေ့နှုတ်ဘတ်တော်နဲ့ကျွန်တော်နှုတ်ဘတ်တော်အနေနဲ့ခွန်အားပေးခြင်းနဲ့ဖြစ်တယ်။